Ghost Story Wa Channel ကိုချစ်ခင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါ။ထောင်းလွင့်တန်ဆက်ပေးချင်တာကတော့စာရေးသူတရိဆက်ကရေးသားထားတဲ့တေလာရမော်ယုံဆိုတဲ့စိတ်ဝင်စားဖွယ်ရာအပိုင်း၃ကိုဆက်လက်ထောင်းလွင့်တန်ဆက်ပေးမှာဖြစ်ပါတယ်။ Subscribe နဲ့ Comment လေးနေပေးဖို့တောင်းဆိုပါရစေ။ကျေးဇူးပါဒါဆိုရင်တော့ဆက်လိုက်ပါတော့မယ်။ကျွန်မကတော့ခိုင်ပါရှင်။နေမောင်တို့ရဲ့ဈေးလေကြီးဟာကြောင်တန်တကားရွာကိုရောက်နေကြသည်မှာတပတ်ခန့်ရှိလာပြီ။လေပေါ်မှာတင်လာတဲ့ကုန်တွေမှလည်းရောင်းချရင်နဲ့ကုန်တလောက်ဖြစ်လာပြီ။ဒါကြောင့်ပြင်ရမယ့်ရက်ကလည်းတဖြည်းဖြည်းနဲ့နှီးလာပြီလို့ဆိုရပေတော့မယ်။နေမောင်စောထင်းငမယောင်စတဲ့လူပြိုလူလွတ်တွေကနောက်ဆက်ငယ်စရာတန်ရုံးစင်မရှိတဲ့အတွက်ပြန်ရက်နှီးတော်လည်းမထူကြပါကြ။တာသမီးနဲ့မိမတွေကြံခဲ့တဲ့ထုံးကားနဲ့မြဖေတို့ကတော့ပြန်ရက်နှီးပြီဖြစ်တဲ့အတွက်လေးလေးတချွန်ချွန်တချင်းလေးတအေးအေးနဲ့မြူးတူးနေကြရတာလူပြိုလူလို၃ယောက်ကမထူးကြဘူးလို့ဆိုတော့လေနေမောင်တယောက်ကတော့နည်းနည်းထူးကြနေပါပြီ။အဲ့ဒီရွာကိုရောက်ခရေကခင်မင်းရင်းနှီးမှုတွေရှိနေတဲ့ညာနှင်းဖြူပေါ်မှာစိတ်ဝင်စားနေတဲ့အတွက်ကြောင့်တန်ရက်နေလာပြီဖြစ်တဲ့အခါမှာတော့လျှို့ဝှက်ထားတဲ့ရင်ထဲမှာခန်းစားမှုတွေကိုလှောက်ခတ်နှိုးလိုက်တကယ်တို့ရှိလာပြီတော့တယ်။ဈေးလေးနဲ့လိုက်နေရတာကတကြောင်အထက်ရက်နဲ့အောက်ရက်တလားကြလို့မှတစ်ခေါက်မရောက်သေးတာတကြောင်ကြောင်ပြန်သွားပြီဆိုရင်နောက်တစ်ခါတွေ့ရဖို့ကမလွယ်တော့ပါကြည်ဒါကြောင့်စိတ်ထဲမှာညာနေဖြူကိုဖွင့်ပြလိုက်ရင်ကောင်းမလားဒါမှမဟုတ်ရင်ဒီတိုင်းပြန်သွားရကောင်းမလားလို့စဉ်းစားနေတာဒီနေ့တော့ဥမုံထော်ကပြောလိုက်တယ်လေပေါ်မှာပါတဲ့ရောင်းဖို့ကုန်တွေကတော့ကုန်သလောက်ဖြစ်သွားပြီအပြန်မှဝယ်တင်မဲ့ကုန်တွေပဲရဖို့ကြံတော့တာပဲလေဒီခါမှနေမောင်ကဝင်ပြောလိုက်တယ်အောက်ဘက်မှာငါးဖက်တဲ့ရွာတွေစားချက်တဲ့ရွာတွေရှိတယ်လို့ပြောတယ်ငါပင်ငါချောင်းနဲ့ကျွန်တော်လိုချင်တဲ့စားရီကိုလိုတလောက်ရနိုင်တယ်လို့ညာနေဖြူကပြောတယ်ဗျာအဆင်ပြေတာပေါ့ဘလို့လောက်ကြမလဲသူလိုက်ပို့ပေးမယ်လို့ပြောတယ်လေတရက်တော့လေလေးနဲ့သွားပေးအချိန်နေကြည့်ကြရင်ကောင်းလိမ့်မယ်မင်းသဘောပဲလေလေချင်းနဲ့သွားဖို့မလွယ်တော့လေလေးနဲ့သွားတာပို့ပြီးတော့ကောင်းပါလေဒါလို့ပြောလိတယ်လူကြီးတွေမရှိတော့စော်တီနဲ့ငမယောင်ကမေးလိတယ်ငါတို့လိုက်ခဲ့ရမလားမသိသေးဘူးသူဘလို့စီစဉ်မလဲဆိုတာကမသိသေးဘူးလေဘသူမှမပါဘဲနဲ့နှစ်ယောက်တည်းသွားရမယ်ဆိုရင်တော့ပို့ကောင်းတာပေါ့ကွာမင်းတော့ကရောသူနဲ့ပတ်သက်ပြီးတော့ဘလို့ရှိတဲ့တော့စောတိယမေးတော့လေနေမောင်ကဘာမှပြန်ပြီးတော့မပြောပါကြည်ငါတဘောပြောရမယ်ဆိုရင်တော့မင်းတို့စိတ်ဝင်စားနေမယ်ဆိုရင်အခုလိုခွင့်ရတော့မှဖွင့်ပြောတင်နေနော်ဒီလိုခွင့်ရမျိုးဆိုတာနောက်ထပ်ရဖို့လေကူရာမမဟုတ်တဲ့ကုစားဦးငမင်းရောက်ကပါဝင်ရောက်ပြီးတော့တိုက်တွန်းအားပေးစကားပြောကြလိမ့်တယ်ညာနေဖြူကလည်းမင်းကိုစိတ်ဝင်စားနေပုံရပါတယ်မဟုတ်ရင်တော့အခုမှတွေ့ရမှကြသည်ယောက်ျားလေးတယောက်နဲ့ဒီလိုဘဲသွားပါမလဲဒီလိုခွင့်ရပေးတာမှမယူဆိုရင်နောက်ကျရင်နောက်တားရအောင်ပြင်ရှိမှမဟုတ်တော့ဘူးဒီလိုပြောဆိုတိုက်တွန်းကြလေတဲ့ညဘက်ကိုရောက်တော့နေမောင်မှာဈေးရောက်နေရင်နေပြီအဲ့ဒီအကြောင်းတွေကိုစဉ်းစားနေတာလေပေါ်မှာရောင်းချစရာကုန်သိမ့်မရှိတော့တဲ့အတွက်အာရုံမတက်ခင်ဈေးရောက်ခြင်းကိစ္စပြီးသွားကြတဲ့အတွက်စောစောအိတ်ကြရလေတဲ့အိပ်ပြောသွားစင်ပါပြီမမျော်လင့်မဲ့ညာနေဖြူနဲ့ပြန်တွေ့ရလေတဲ့ညာနေဖြူကအဖြူရဝတ်စားတွေကိုဝတ်ဆင်ထားတာသူမဝတ်ဆင်ထားတဲ့အဝတ်တွေမှာဈေးလက်တော်ရတွေမှာတာမန်လူတွေဝတ်ဆင်တဲ့အဝတ်စားမျိုးတော့မဟုတ်ပါကြည်နေမောင်ကအချိန်မတော်ရောက်တော့မှအပြင်ဘက်ကိုထွက်လာတဲ့ညာနေဖြူကိုကြည်ကအံ့ဩနေလေတော့တယ်သူမကတရားထိတ်ကနေရက်နေမောင်ကိုလှမ်းခေါ်တဲ့အတွက်အပေါ်ကိုတက်သွားတော့အပေါ်ကိုရောက်တော့မှထိုးချပြောင်းလဲနေတဲ့မြင်ကွင်းတွေကိုကြည်ပြီးအံ့ဩနေမိလေတော့တယ်တရားလုံးမိတွေလင်းနေပြီးတွေးမြင်နေရတဲ့အိမ်တွေကလည်းရောက်စားကတွေ့ရတဲ့အိမ်တွေနဲ့မတူတော့ပါကြည်ညာနေဖြူတို့နေတဲ့အိမ်ကြီးမှပဲပြောင်းလဲနေပြီ။အဲဒီအိမ်ကြီးမှလည်းမိတွေလဲနေတော့လေတခြားလူတွေတော့မတွေ့ရပါကြ။ညာနေဖြူအချိန်မတော်ကြီးကျမှဘယ်လိုသွားမလို့လဲ။အနားရောက်တော့မေးလိုက်တဲ့အခါမှာညာနေဖြူကအပြုံးနဲ့ကြည့်ပြီးတော့အကုန်နဲ့တွေ့ရအောင်လာတာပဲလေ။အခုစိတ်ထဲမှာကျမနဲ့တွေ့ချင်နေရမလား။ဒါလို့ပြောလိုက်တယ်။ဒါလို့ပြောတဲ့အတွက်နေမောင်းမှမလုံမလဲဖြစ်သွားမိလေတော့တယ်။သို့တော့မထူးတော့ပြီဖြစ်တဲ့အတွက်စိတ်ကိုတင်းပြီးတော့ပြန်မေးလိုက်တာ။ညာနေဖြူကဘလို့များသိနေရလဲသိတာပေါ့ကိုရဲ့လူတယောက်ရဲ့စိတ်ထင်ရဖြစ်ပေါ်နေတဲ့ခံစားမှုတွေဆိုတာမျက်နှာပေါ်မှာထင်ရနေတတ်တာပဲလေဒါကိုကယံကန်ရှင်ကိုရင်ကတော့ဘယ်မြင်ရပါမလဲနေမောင်ကတက်ပြဲတစ်ချက်ကိုချလိုက်တယ်ဟုတ်ပါတယ်ကျွန်တော်တွေးစားကလေးကညာနေဖြူကိုစိတ်ဝင်စားနေရပါတွေ့ရလဲမကြသေးတော့ပြောပြမယ်ဆိုရင်လေမြင်မြင်ချင်းစောင့်နေထွန်းဆိုသလိုအခွင့်အရေးယူတယ်ထင်ပါဆိုလို့ဖွင့်ပြီးတော့ပြောပြသေးတာပါကျမသိပါတယ်ညာနေဖြူသဘောကရောဘလို့ရှိသလဲကျမဘက်ကစဉ်းစားပြပါမယ်တကယ်လို့ဒီတစ်ခါအပြင်မပေးနိုင်ဘူးဆိုရင်တော့မှနောက်တစ်ခါပြင်ရမယ်ဆိုတာလည်းအချိန်ကြာကြီးလိုသေးရဲ့လေနောက်ပြီးတော့ကိုတော်နဲ့ကောမဟုတ်တော့လာဖို့မလာဖို့လည်းမသိကြသေးဘူးအခုတော့နောက်တစ်ခါပြင်အောင်လာကြမယ်ဆိုရင်တော့ကျမတို့ကဒီနေရာမှာရှေ့ချမ်းမှာရှေ့ကြတော့မှဟင်ဘယ်နေရာပြောင်းကြမှာလဲမသိသေးပါဘူးကိုရဲ့
အဘပြောင်းကြမယ်လို့ပြောရင်ပြောင်းကြရတာပဲလေဒီနေရာကမကြခင်မှာအန်ဒီရီရှိလာနိုင်တယ်လို့တော့ပြောနေတာကြရတာပဲနေမောက်စိတ်ထဲမှာတော့လူဆိုးတများတွေရန်ဖြစ်မယ်လို့ထင်လိုက်တာဟုတ်တယ်မမျော်လင့်တဲ့အဖြစ်အပျက်တွေဆိုတာလည်းအများကြီးရှိတတ်တာပဲလေဒီတော့အခုလိုတွေ့တဲ့ချိန်လေးမှာကျွန်တော်မြေတောင်လက်ခံပေးနိုင်မလားနေမောင်ကသူသိကျင်တဲ့အချက်ကိုထပ်ပြီးတော့မေးလိုက်တာညနေဖြူကသူ့မျက်နှာကိုတစ်ချက်မော့ကြည့်ပြီးတော့တကယ်လို့ကျမကအခုမြေတောင်လက်ခံပေးမယ်ဆိုရင်အခုဘလို့စီစဉ်ပါလေမပြန်ခင်မှာလူကြီးတွေကိုအတိပေးခွင့်တောင်းပြီးတော့လက်ထပ်မယ်လေပြီးရင်တခါတည်းခေါ်သွားမှာပေါ့ညနေဖြူကမေးတဲ့အတွက်နေမောင်ကစိတ်အားထက်သန်စွာနဲ့ပြန်ပြောလိုက်တာအကိုနဲ့ကျမနဲ့ကအခုမှတွေ့ကြတာဆိုတော့ကျမတို့အကြောင်းကိုအကိုမသိရသေးဘူးတကယ်တော့ကျမဘွားကစိတ်သွားတိုင်းကိုမပါနိုင်တဲ့ဘဝမျိုးပါကိုရဲ့ဒီစကားကြားတဲ့အခါမှာတော့နေမောင်စိတ်ထဲမှာညနေဖြူကသူ့ခေါ်ရနောက်ကိုမလိုက်နိုင်တဲ့အတွက်အဲ့ဒီစကားမျိုးပြောတယ်လို့ထင်လိုက်တာကျွန်တော်သဘောပြောရမယ်ဆိုရင်ကျွန်တော်ညနေဖြူတကယ်ချက်နေရပါညနေဖြူကသာလက်ခံပေးမယ်ဆိုရင်တော့ကျွန်တော်ဒီမှာနေဆိုရင်လည်းနေနိုင်ပါ रे ညနေဖြူကသဘောကျစွာတစ်ချက်ပြောလိုက်ပြီအကိုကတကယ်ပြောနေရလားစိတ်ထဲမှာရှိတဲ့အတိုင်းတကယ်ပြောနေရပါတတလုံးရောအမြင်နေနိုင်မှာမလို့လားညီမောင်ကခေါင်းကြီးပြလိုက်တယ်ဒါလို့ဆိုရင်တော့အကိုစိတ်ဆင်းရအောင်မနှိပ်စက်ချင်တော့ပါဘူးကျမအကိုမြတ်တောင်လက်ခံပေးပါတော့မေးဒီစကားကြားတာတကယ်ပဲဝမ်းသာပါတယ်အခုမှပဲရင်ထဲကပူးနေတဲ့အလုံးကြီးပြေပြောက်သွားတော့တာပဲလေညီမောင်ကညာနေဖြူလက်ကလေးကိုကိုင်ကဝမ်းသာအားရပြောလိုက်တယ်ဒီနောက်မှာတော့နည်းနည်းခြိုက်ခြိုက်ပြန်လဲအိပ်ပျော်သွားရာမိုးလင်းတော့မှပြန်လို့လာလေတယ်တလို့ပြန်လို့လာတော့မှဆော့ဆော့အိမ်မက်ချောင်းကိုပြန်တွေးမိပြီးတယောက်ထဲသဘောကျစွာနဲ့ပြုံးလိုက်တာမနာပိုင်းရေပြည့်ချိန်ကိုရောက်တဲ့အခါမှာတော့တရားထိတ်ကုံညနေဖြူစင်လာတယ်။သူမဟာအိမ်မက်ထဲမှာတွေ့ရတဲ့အတိုင်းအဖြူရအဝတ်စားတွေကိုဝတ်ဆင်ထားတာ။သူမကိုမြင်တော့ညီမောင်ကတရားဘော်ကိုတက်သွားတယ်။အကိုတို့လိုချင်တဲ့ကုံတွေအောက်ဖက်ကရွာတွေမှာရှိတယ်။အကိုသွားမယ်ဆိုရင်ကျွန်မလိုက်ပို့ပေးမယ်လေ။ညနေဖြူကိုကျေးဇူးတင်ပါတယ်။လှေလောဖို့ခေါ်ခဲ့ရအောင်မလား။ဒီမှာလေလော်ပြီးတော့လိုက်ဖို့ပြင်မဲ့သူရှိပါတယ်။ဒီနောက်မှာတော့ညီမောင်ကဥမုံထော်နဲ့ဥပန်ကောင်းတို့ကိုအကျိုးချောင်းပြောပြပြီးလိုက်သွားရန်ပြန်လေတယ်။မကြခင်လှိန်ငယ်တစ်စင်းနဲ့ညာနေဖြူရောက်လာပြီးလှိန်နောက်ဖက်မှာခတ်တက်တက်တဲ့လူကြီးတရားပါလာတယ်။အပေါ်အင်းကြီးမဝစ်ဖဲနဲ့ပစိုးကိုခတ်တူတူဝစ်ထားတာ။ခမဝိုင်းကြီးကိုစောင်းထားတဲ့အတွက်မျက်နှာတော့ကောင်းစွာမမြင်ရပါစေ။ညီမောင်ကလေပေါ်ရောက်ပြီးစရနဲ့လှိထွက်လေတယ်။ချောင်းတွင်းမှာခတ်တက်နဲ့မလို့တဲ့အတွက်ကြောင့်လှော်တက်နဲ့လှော်ထွက်ကြရတာ။နေမောင်ကလှေဦးမှလော်ပေးကြတော့လေလော်တက်ဖို့ကမပါပါခြင်းဒါကြောင့်ထိုင်လိုက်ုံသာရှိပြီတော့လေချောင်းထဲကထွက်တော့မြစ်ကိုရောက်ပြီးရေကြချိန်ဖြစ်တဲ့အတွက်ရေစုံသွားတာမြစ်တွဲမှာတော့လှေသွားလာမတွေ့ကြပါခြင်းကျွန်းညိုကြီးကိုလွန်တဲ့အခါမှာတော့ဖန်ဝင်မြစ်ကိုရောက်ပြီးတယ်ဖန်ဝင်မြစ်မှာအရှိန်အောင်စီစင်းနေခြင်းဖြစ်ပြီးရာတတော်ရှိတဲ့နေပန်းနဲ့ကန့်လန့်စီချထားတဲ့ကဲတို့ဖြစ်ပြီးတယ်ကျဲလဲကျဲပြီးလှိုင်းလဲထန်နေသို့သောစောင်းပေါက်ရာသီရောက်ပြီဖြစ်တဲ့အတွက်ကြောင့်မိုးရာသီလောက်လှိုင်းလေမပြင်းထန်တော့ပါစေ1940ပြည့်နှစ်ဝန်းကျင်လောက်ကဖောင်ဝင်မြစ်တစ်ဖက်ကမ်းမှာရှိနေတဲ့မင်းမလာကျောင်းပါဝင်ပြည်တည်ရဲ့တတော်ကြီးတွေမှာပဂရိတတော်တွေအတိုင်းသာရှိနေကြသေးပြီတော်တော်လုံးတတော်တဲ့ပင်တွေနဲ့မှိုင်းညိုလျက်ရှိနေပြီးတော့တတ်မှတ်ထားတဲ့လူနေထိုင်ခြင်းလည်းမရှိပါစေမိမောင်တို့တင်လာတဲ့လေကကျွညိုကြီးလုံးပြီးဆိုရနဲ့ဖောင်ဝင်မြစ်ကိုကန့်လန့်ဖြတ်ပြီးတော့ကူလေတယ်နေမောင်ကတော့အဲ့ဒီနေရာဘက်ကိုမရောက်ဖူးသေးတဲ့အတွက်ဟိုဘက်ကမ်းမှာရွာရရှိတယ်မရှိတယ်ဆိုတာမသိပါစေ။မနက်ပိုင်းချိန်ကိုရောက်တော့ပြင်တရဲ့ဘက်ကမ်းကိုရောက်သွားကြပြီ။အဲ့ဒီနေရာမှာတော့ကနဆူတက်တော်ကြီးတွေကမိုင်းညိုလျက်ရှိနေတာ။ပြင်တရဲ့ဘက်မှာကျုံညိုကြီးနဲ့မျက်ဆောင်တို့နေရာလောက်မှာချောင်းတစ်ချောင်းကရှိနေတယ်။အဲ့ဒီချောင်းကိုရောက်တော့လေကုတ်ချောင်းတွင်းကိုလောလာကြတာ။ချောင်းမှာအတော့ပင်ကျဲဝင်ပြီးတော့ကန်နဘေးတစ်ဖက်တစ်ချက်မှာတော့လမှုပင်တွေကချောင်းတွင်းကိုကင်ကြနေတယ်။ခုတ်ထွက်မဲ့သူရှေ့ဟန်မတူပဲနဲ့တဘာဝတိုင်းမဲ့ရှေ့နေကြတာတကယ်ကိုစိတ်နေအောင်ကောင်းလာတဲ့တက်တော်အတွင်းကိုရောက်လာတဲ့အတွက်နေမောက်စိတ်ထဲမှာတမျိုးတမျိုးဖြစ်လာတယ်။ဒါကြောင့်စိတ်ပြေရာပြေချောင်းရှေ့စီရန်ဂါဒာမန္တန်တချို့ကိုစိတ်ထရနေတူတူယူဆနေတာ။တနေရာရောက်တဲ့အခါမှာတော့မြန်နင်းဖြူကမင်းလီတွေအခုကြောက်နေလို့လား။ဟွန်းမကြောက်ပါဘူး။မကြောက်ဘူးသားဆိုရင်တော့ဂါဒာရီရွတ်နေပါလား။နေမောင်ကပြုံးလိုက်တာ။ရှေ့မှာရွာရောက်တော့မယ်သူတို့ရွာရောက်ပြီဆိုရင်တော့အကူကာတာရီရွလုံဖြစ်တော့အောင်နော်ဟင်ဘာဖြစ်လို့လဲအဲ့ဒီမှာနေကြတဲ့သူတွေကအမဲလိုက်ကြတယ်လေငါ့ပစုံဖမ်းပြီးတော့လောက်ကင်စားတော့ကြတာသူတို့ကဖျားစာတရားစာရွလုံမရဘူးရွပြီဆိုရင်အမဲလိုက်လို့မရတော့ဘူးလေငါဖမ်းလို့လည်းမရတော့ဘူးဒီတော့သူတို့ကိုယ်တိုင်လည်းမလုပ်ဘူးသူများတွေလုပ်ပြီဆိုရင်လည်းအနောက်ရှာပြေးရဲလို့ယူဆကြတာကိုရဲ့ဟုတ်ဟုတ်ကဲ့မရွတော့ပါဘူးဒါလို့ကြောက်ကြောက်ရွံ့ရွံ့နဲ့ပြောလိုက်တော့မှညာနေဖြူကဆက်ပြီးတော့မပြောတော့ပါခြင်း
နေမောင်းထံကနေအဲ့လိုပြောတဲ့ခါမှာတော့နောက်ဖက်မှလီလွန်နေရဲ့လူကြီးထံကနေဟိကနေရဲတံကိုကြားလိုက်တဲ့အတွက်လက်ချလိုက်တဲ့ခါမှာတော့ခမောင်းနဲ့ကွယ်နေတဲ့အတွက်ကြောင့်မျက်နာကိုမြင်ရပါသေး။သို့တော့နေမောင်းစိတ်ထဲမှာဖျားစာတရားစာတွေရွှေ့ချယ်စေပေါ်လာတဲ့ကနောက်ဖက်မှလီနံကိုလှော်တန်းတဲ့ခေါတံမျိုးကြားရတယ်။ တောက်တောက်တောက်လို့ခောက်လိုက်တဲ့အတွက်ညာနေဖြူပြောတဲ့စကားတန်တွေကိုတရားရတဲ့အတွက်ရွှေ့ချယ်စိတ်တွေကချက်ချင်းပြောက်သွားလိမ့်တော်တယ်။ဒါလိုကဲတော့စကားတပြောပြောနဲ့လှုံဝင်လာရာအတန်ကြာတော့ချောင်းများပိုင်းမှခွေးဟောင်တန်တွေနဲ့လူတန်သူတန်တွေကိုကြာရပြီ။တခြားတန်တွေထက်ကလေးငုတန်ခွေးဟောင်တန်တွေကစူးစူးဝါပေါ်ထွက်နေတာ။ခဏကြာတဲ့အခါချောင်းကန်ဆာတစ်ရှောင်းမှရှိနေတဲ့ရွာရဲရှိကြီးတရွာကိုလှမ်းပြ
ွေမြုံတွေစားတဲ့ငါဖန်ကရိယာတွေကနေရာမလဲရှိနေကြလေတယ်။ကန်ဆတ်မှာတက်သားတိုင်တွေနဲ့ထိုးထားတဲ့90ရေစင်းတွေပေါ်မှာပုံထားခဲ့တဲ့ငါပစုံတွေနေလန်းထားတဲ့ငါချောက်တွေငပိလောက်ရန်ပုံထားတဲ့ငါပစုံတွေကတောင်ပုံရပုံရှိနေတာ။ရွာနဲ့နီလာကလေးကငါးညီနဲ့ငါးပုံနဲ့တွေကလှိုင်းနေလေတော့တယ်။သူတို့လေကောင်ရောက်လာတော့စောစောဟာကြားနေရတဲ့ဆူဆူညံ့ညံ့အတန်တွေမှာချက်ချင်းဆုတ်သလိုမိကုတ်ရင်နဲ့ညှိလိုက်တဲ့ကဲတော့တိတ်ဆိတ်ညိတ်သက်သွားပြီးတရွာလုံးကလေးလူကြီးပါမကြံအပြင်ကိုထွက်ကြိတ်ကြလေတယ်။တနင်္လာကိုရောက်တဲ့အခါမှာတော့တရားတစ်ခုမှလေကိုကပ်ပေးလိုက်တယ်။အခုအပေါ်တက်ကြရအောင်လေ။ညီမောင်ကလည်းထိုင်နေရမှထိုင်ရင်းနဲ့တောထဲမှာရှိနေတဲ့တငါရွာအကြောင်းကိုသိနေတဲ့ညာနေဖြူကိုကြည့်အံ့ဩနေမိလေတော့တယ်။တရားပေါ်မှာတက်သွားတော့ရက်ကြီးနေတဲ့သူတွေရဲ့ပုံမှန်တရဏီကိုကောင်းစွာမြင်ရတယ်။ရေငန်ဒေသမှာနေကြတဲ့သူတွေဖြစ်တဲ့အတွက်အသားရောင်ကမေးတယ်။အညာရက်မှာနေပူမိတဲ့အတွက်အသားမေးကြတာ။သို့တော့မဲယုံတက်တက်မေးတာမဟုတ်ပါဘူး။ရေငန်ဒေသမှာတော့စားငံရဲ့ချုပ်ပြီးနေပူထိတဲ့အခါမှာမဲယုံနဲ့မကတော့ပဲနဲ့ပြာနေလိတော့တယ်။ယောက်ျားမိန်းမအားလုံးအပေါ်အင်းကြီးဝင်မထားကြပါစေ။ယောက်ျားတွေကပစိုးတူတူဝေထားပြီးမိန်းမတွေကထမိန်ကိုရိတ်ရှာထားကြတာ။ကလေးတွေကတော့တကုတ်လုံးကိုလုံးတိတာဖြစ်ပြီးတယ်။မွေးထားတဲ့ခွေးတွေကသူတို့နားမှာရှိတော်ညာလေးလူစိမ့်တွေ့တော်မှမဟောင်ကြဘဲနဲ့အမိကုတ်နေကြလေတော့တယ်။ညာနေဖြူကရှေဆုံးကနေတက်သွားလေတယ်။ညာနေဖြူကမြင်တော့အလုံးကထိတ်လန့်ကြောက်ရွံ့နေကြဟန်ရှိပြီးတာရုပ်သေးတဲ့မူရနဲ့မင်းမွေးကနေကြည့်နေကြတယ်။နင်တို့ရွာမှာငပိငါချောက်တွေများများရှိတယ်မလား။ရှိပါတယ်။စားရောရှိတယ်မလား။စားချက်ထားတာရှိပါတယ်။စားတဲ့ကန်းထဲမှာကျောင်းသားတွေကိုဆရာကစားရသလားစာမှန်မှန်လောက်ကြရလားဒီလိုမေးတဲ့အခါမှာကျောင်းသားတွေကရပါတယ်လောက်ပါတယ်ဒီလိုမျိုးတန်ပြန်ပြန်ပြောတကယ်တော့ပြောနေကြခြင်းဖြစ်ပြီးတယ်အေးနောက်ရရောက်ပြီဆိုရင်ဒီဘာမှာရှိတဲ့ကုန်ပစ္စည်းတွေကိုဖလေရီနဲ့တင်ပြီးတော့ရွာယူလာခဲ့ကြဝယ်မဲ့သူတွေရောက်နေတယ်ကောင်းပါပြီကောင်းပြီကိုရွာကိုနေရာကိုအန္တရာယ်မရှိအောင်သာနေကြငါပြန်တော့မယ်ညာနေဖြူကဒါပဲပြောပြီးတော့လှေစိတ်ကိုပြန်ဆန်းလာတဲ့အခါနီမောင်လေးနောက်ကနေပြန်လိုက်လာလေတယ်သူတို့လေပေါ်ပြေရောက်တော့နောက်မှလေလုံးနေသူတွေကလေကိုပြန်ထွက်တော့တတော်ဝေးကိုရောက်ပြီးဆိုတော့မှဆော့ဆော့တိတ်ဆိတ်ငြိမ်သက်နေတဲ့ရွာဘက်ကနေခွေးဟောင်တန်းကလင်းငုံတန်းလူတန်းသူတန်းတွေစွစွညံ့ညံ့တန်းတွေကြားရတဲ့အတွက်နေမောက်စိတ်ထဲမှာအံ့ဩသွားမိလေတော့တယ်နေလယ်ဘက်ကိုရောက်တဲ့အခါမှာတော့ရေပြန်တက်လာပြီးဖြစ်တဲ့အတွက်ကြောင့်ရေစုံမင်းပြန်ကြရပြီတော့တယ်မြက်သေးကိုပြန်ရောက်တော့မှနေမောင်ကမေးလေတယ်ကျွန်တော်တို့ကအထက်ဘက်မှာနေကြတာဆိုတော့တော်ထဲမှာရှိရဒီလိုရွာမျိုးတွေကိုတခါမှမမြင်ဘူးလေသူတို့ကြည့်ရတာတမျိုးပါပဲလားသူတို့ကဒီလိုပဲနေကြတာအကိုတို့လိုချင်တဲ့ငပိငချောင်းနဲ့စားရီကိုသူတို့လာပို့ပေးကြပါလိမ့်မယ်ရောက်လာတော့မှပဲကြိုက်တာရွေးပြီးတော့ဝယ်ကြပေါ့နီမောင်ကခေါင်းကြီးပြန်လိုက်တာငပိငချောင်းနဲ့စားရပြီဆိုရင်တော့ပြည့်စုံသလားဖြစ်သွားပါပြီဆန်ကတော့ဘိုးကလေးရောက်တော့မှဆန်ဆက်တရားဝင်ဝင်သွားလိုက်ပါမယ်တထက်အဲ့ဒီရွာသူတွေကညာနေဖြူတော်တော်လေးကိုရှုသေးလေးစားကြတာပဲနော်ညာနေဖြူကသဘောကျစွာနဲ့ရင်လိုက်တယ်။တခြားကြောင့်မဟုတ်ပါဘူး။အဘအဒီနေမှာဩစာတိတ်ကမရှိတဲ့သူမှသူတို့သိကြရလေ။အဘအုပ်ချုပ်တဲ့နေမျိုးတွေထဲမှာလေသူတို့နေတဲ့ရွာတွေပါတာပဲ။အဲ့ဒါကြောင့်မှဒီလိုပြောတဲ့အတွက်နေမောင်ကလည်းမပြောတော့ပါကြီး။လေကဖောင်ဝင်မြစ်ကိုဖြတ်ကူးလာပြီးအချိန်ကညနေပိုင်းကိုရောက်နေပြီးဒီဘက်ကန်းကိုရောက်တော့ညာနေဖြူကပြောလေတယ်။ပေတလူလေယုံမဲလေးကြုံဘက်ကိုသွားငါတို့ကိုပြရစရာရှိလို့အဲလိုပြောတဲ့အခါမှာတော့လှေခန့်နေတဲ့ပေတလူကထရေထိုးထိုးပြန်မပြောတော့ဘဲနဲ့လှေဦးကမဲလေကျုံဘက်ကိုဦးတည်လိုက်တယ်။မဲလေကျုံဟာအဝေးရနေကြည့်မယ်ဆိုရင်လောင်းလေကြီးတစ်စင်းကြောက်ချထားတာနဲ့သရံတူပြီးတော့တယ်။ဖောင်ဝင်မြက်ဖက်မှာတတော်ရိတာရှိနေပြီးမြောက်ဖက်မှာတောင်ပြန်ကြီးတွေရှိကရေတက်ကစားတာရှိနေသေးတဲ့အတွက်ကြောင့်မမြုပ်သေးပါကြီး။အဲဒီတောင်ပေါ်မှာရှေလျားလာတဲ့လှေဝမ်းပတ်ရာကြီးရရှိနေတာ။အဲဒီနေရာတစ်ဝက်ကနေမိချောင်းကြီးတွေရှိနေတယ်။
အရိနီယာကိုရောက်တော့လေကိုခနာရက်ပြီးညနေဖြူကလေဝဲပါရာကြီးဖြစ်ပေါ်နေတဲ့အကြောင်းတွေကိုပြောပြလေတော့တယ်။နေမောင်းစိတ်ထဲမှာတော့သူတို့ရောက်စားကညနေဖြူနဲ့ညသိန်းကျူလို့လေတစင်းနဲ့အဲရီကျောင်းကနေပြန်လာတာကိုတရိယာနေပြီးတော့တယ်။အရိနီယာကနေလေပြန်ထွက်တော့ညနေဆောင်နေပြီ။ညထဲမှာလေအလင်းရောင်ကပျောက်စားပြူနေပြီ။အရိချိန်မှာပဲဓမြချောင်းဘက်ကနေလေတစင်းကထွက်လာတော့သူတို့လေကရှေးလေလောက်မှာပဲရှိသေးတဲ့အ
ဒီမြားရီလိုက်လာတဲ့ထင်နေရွာရောက်တာပြန်ပြီးတော့ညာနေဖြူကအေးအေးပင်ပြောလိုက်တယ်လို့နောက်မှလေခန့်နေတဲ့ပေတလူဆိုတဲ့လူကြီးကလေထူးထူးခြားခြားဖြစ်သွားခြင်းမျိုးတော့မရှိပါသေး။ဒီမြားရီနဲ့မတွေ့ကြုံဘူးတဲ့နေမောင်ကသာစိုးရိမ်စိတ်တွေဝင်နေခြင်းဖြစ်ပြီးနောက်မှလွန်လိုက်လာတဲ့လေကလူလေးယောက်တက်ညီလက်ညီလွန်လာခြင်းဖြစ်ပြီးရာစနဲ့ခုံမောင်တကယ်တို့မြင်လာပြီးတယ်။သို့တော့တယောက်တည်းခန့်
ချောင်းနဲ့ပြောင်းလာတော့မှနေမောင်လေးတပ်ပြင်းချနိုင်ပြီတော့လေ။တနေ့တနေ့ပုဂလေးမျိုးကန်နာဘက်မှာရှင်နေတဲ့ကတဲ့တွင်ကိုလူတီတယောက်နဲ့အမျိုးသမီးတယောက်တို့ဝင်လာတယ်။သူတို့နေရာနဲ့မင်းမွေးနောက်မှာလေလူတယောက်ကပါလာသေးတာ။နောက်မှာပါလာတဲ့သူကပခုံးပေါ်မှာ တပတ်ခမဲစာပြုတ်နေတဲ့ငပြိုသေးခိုင်ကြီးကိုထန်းနာပြီးလက်ထဲမှာလေကျောက်ဘဲဦးတွေထည့်ထားတဲ့ချန်အောင်ကိုလက်တစ်ဖက်နဲ့ပွေယူလာတာအဲဒီချိန်ကကတဲ့ဆောက်ထားတဲ့အောက်ပိုင်းဘက်မှာမြို့ကွက်တွေမရှိသေးပါသေးရှေ့မှဝင်လာတဲ့လူကြီးနဲ့အမျိုးသမီးမှာတခြားမဟုတ်ကြပါသေးကျောင်းနဲ့ငကားရွာမှာဦးတက်ကနေညသိန်းကျူတို့ဖြစ်ကြပြီးနောက်မှပါလာတဲ့သူမှာပေတလူဖြစ်ပြီးတယ်ကတဲ့ပန်းဝါက
ဟုတ်ပါတယ်ရှင်လာတဲ့ပစ္စည်းတွေကများလာကြလားလှပြရပေးတယ်လို့ယူလာတဲ့ပစ္စည်းတွေကိုမျက်စောင်းထိုးကြည့်ရင်လည်းမေးလိုက်တာဒါရီယာဌာနအောင်မင်းအတွက်ရည်စူးပြီးတော့ယူလာတာတွေပါမောင်ရည်ရဲ့ဒါပေမဲ့မောင်ရည်တို့အတွက်လည်းမလဲဟင်းစီရပါဦးကွယ်တလို့ပြောပြောဆိုဆိုနဲ့တိုက်ပုံအင်ဂျီတွေမှာအတင်းထက်လာတဲ့ငွေငါချက်ကိုထုတ်ပေးလိုက်ရအမှုရမှာချက်ချင်းပြောင်းလဲသွားလိမ့်တော့တယ်ဒါရီမလ
ဌာနဥက္ကောင်ကျွန်တော်ကိုယ်တိုင်လိုက်ပို့ပေးပါမယ်ဒါလို့ပြောပြောဆိုဆိုနဲ့ဥတက်ကပေးတဲ့ငွေငါချက်ကိုအလင်းမြန်ယူအိတ်ထဲကိုထည့်ပြီးရင်နောက်ဌာနကိုဥဆံမင်းရဲ့အခန်းထဲကိုလိုက်ပို့ပေးလိမ့်တယ်ဥဆံမင်းမှာအသက်40ကျော်ရွယ်ခန့်ရှိနေပြီးခက်ထန်တဲ့မျက်နှာမူရရှိတဲ့သူအခန်းတွင်းကိုရောက်တော့ပေးတယ်လူကငပြောခိုင်တွင်နဲ့ကြက်ဥချင်းကိုတနေရာမှာချပေးခဲ့ပြီးတော့ပြန်ထွက်သွားလိမ့်တယ်ဥတက်ကနဲ့မြသိန်းကျူလိုသာကြံခဲ့တာထိုင်ကြပါဘာကိစ္စရှိလို့လဲဒါလို့ပြောတော့မှစပွဲရှိမှချထားတဲ့ကလပ်ထိုင်မှာဝင်ထိုင်ကြလိမ့်တယ်ကျုံနာမည်ဥတက်ကလို့ခေါ်ပါတယ်ကျုံညိုကြီးဘက်မှာနေပါတယ်ကျုံညိုကြီးကအကျေးကြီးရဲ့ဘေးရောင်မှာနေရလေလေတန်ကမာနေစေပြီကျောင်းနံတကားရွာပါဒီစကားကြားသွားတော့ဥဆံမင်းမှာမျက်မှောင်တွေကျုပ်သွားတယ်တို့ထမှာဘုံလေးမြို့နယ်အတွင်းမှာရှင်နေတယ်။ကျင်းရော်ရီစရင်ကရှင်နေတာဒီထဲမှာဆိုရင်တော့ကြောင်နံကရွာဆိုတဲ့နာမည်ကိုဘယ်သူမှမတွေ့ဘူးပါကြီး။ကြားလည်းမကြားဘူးပါကြီး။ရွာနာမည်ကိုတခါမှမကြားမိပါလားအထူးဆန်းပါလား။ကျို့တို့ကတနေတကြီးဟာရွှေပြောင်းလာကြတာပါ။ရွာတည်ပြီးတော့နေကြလဲတိတ်မကြသေးတော့အရာရှိမင်းမကြားဘူးသေးတာဖြစ်မှာပေါ့။ထမှာတော့လေ။ကဲအခုဘာကိစ္စရှိလို့လာကြတာလဲ။အကြောင်းကြားစရာကိစ္စရှိလို့လာကြတာပါ။ကျုပ်တို့နေတဲ့ရွာနဲ့ဓမြเจ้าနဲ့ရမြစ်တစ်ဖက်ကန်စီနေကြတာပဲလေဓမြเจ้าဘက်မှာရှိတဲ့ဓမြဖွေရလူတတော်များပါတယ်တနတ်တောင်ရှိရဲ့လို့တရင်ကြရတယ်အဲ့ဒီတရင်ကဥဆံမဲလဲမကြခဏကြားပြီးပြီဖြစ်တဲ့အတွက်မထူးဆန်တော့ပါသေးဥတကကဆက်ပြောတယ်အခုဆိုရင်ဓမြကိုင်းကအတော်လေးကိုတောင်းချက်နေတယ်နေအချိန်တော့မှမြစ်ထဲသွားလာနေတဲ့လေတွေကိုအလွတ်ပေးကြတာမဟုတ်ဘူးလေဒီလိုလာတာတခြားတော့မဟုတ်ပါဘူးဗျာမကြခင်မှာကျုပ်တို့ရွာဘက်ကိုကူးလာပြီးဓမြတိုက်ချဖို့စီစဉ်နေကြတယ်ဆိုတာတရင်ကြားလို့လာပြီးတော့အကြောင်းကြားတာပါဒီစကားကြားတော့ဥဆံမင်းကဇပွဲပေါ်မှာဆက်လိတ်ခွဲထဲမှာခြားထားတဲ့စေပြင်းလေးကိုကောက်ယူကမင်းညိဖွာလိုက်တယ်မိကုံငွေတွေကရုံကန်တွင်းထဲမှာပြန့်လွင့်နေလေတယ်အဲလိုအားရအောင်ဖွာပြီးတော့မှစကားကိုဆက်ပြောလေတယ်တရင်လာပြီးတာတော့ဟုတ်ပါပြီဒါပေမဲ့ခမားလာပြောတဲ့တရင်ကမသိကြလောက်တော့တရင်ကြားပြီးမဲ့လာချင်မှလဲလာမှာပေါ့နောက်ပြီးတော့ဒီကက်ထဲမှာကလူအများမှမများလာတာအလုပ်တွေလည်းတော်တော်များတယ်ကျုပ်တို့ကတော့အရာရှိမင်းကိုအပူကက်ရအောင်လာကြတာမဟုတ်ပါဘူး။တရွာလုံးအတွက်အကာအကွယ်ရလူရညာလာပြီးတော့ပြောတာပါ။ဒီမှာအရာရှိမင်းအတွက်လက်ဆောင်ပစ္စည်းလည်းပါလာပါရဲ့။ဒီလိုပြောဆိုကတိုက်ပုံအင်ဂျီအိတ်ထဲမှာထည့်ထားတဲ့အထုပ်ထရုတ်ကိုယူဇပွဲပေါ်ကိုတင်ပေးလိုက်တာ။ဘာတွေလဲဗျ။ငွေရင်းကားတွေပါ။
อุตากากาเปียวเปียวสูสูเนี่ยนี่ยามาทายาไลด์ดังเอริกาจามาอุสามิมาอมุยาเปียงเลยตัวลีโรเร่เอียบยาพาเวพิพิขมิ้วสีมาแค่แค่เพียงในวิสโรเล่เพื่อนนี่เนี่ยลาเปียวกุญีบีวามีเสียดาทาเปียวเปียงจาวาโรอุตากากาเขาจะใช้เนี่ยเปียลายเปียนเอาเนี่ยเต็นจูเนดูอาการด้วยมาเปียนทัวตัวลีโรเร่ อริกาจามาอุสามิงาเล่สวยบ่มาชาทากิเอทเอากูหลังยูบีกับยาเกียพีจินไลด้าอาเทมาร์งวยเริงอาริโกจูยาเร่เชคเฮตองวยเริงอาริพีบีจะพามากระโน้บันวีบาบีจันจะพามาร์งจอมยานาโกนักขุยเปิดทางในปงปาลีโรเร่อุสามิเดียวตุยเฮตตาตามาไอหลังยาพยาลาเร่งวยริโกมาดูเกะบูดีเร่ด้วยจังและดองเชดองเน่งวยเดียวโกสวยแอนเซ่ดึงโอเชดทางไลด์ เอรินียาอุสเมเดียอโลโลยาตีเบ้เซมิพยาวในเมเนพเชนีราลูวาดาสเวมาไทยอโลโลเนียโตเล่เซกาโรแอนซวยเรเทไทยอัทโอซิโกยาวนีเรอุตากาโรชาดาเกเรงับโยกายเนเจ้าเจนิโรเปเลเดียโกคอตุเนเดคังโอปูคายไลดาเนเนบายดาวเวนเจมปิโรมาเวโดโกเลเทโกเทียนตัวลีโรเรเอ็งอบียาวดอกไม่มาอบียาวปยาเรเมโนเนยไทยเนเซมปิโรเมไม่มาเยพามยายาลาลูโรนาวดอตียามาบอกว่าทัชะ ลาบีเนี่ยปูไข่เนี่ยงับโยไข่เนี่ยเจ้าเจนี่ลาปูตัวตีลาพารีเมนี่อะไรหัวมาตอดไปลาบีตัวละละมูดีเรทเทตาเรเชนเดเชนี่เกาโยโดเราไม่จุดเลยอะไรอย่าพาเราพูดเองที่สกาจาราอุสเมมาอาจจะเจมยังลองพิวตัวลีดอเร่จีไลดอเล่เอเช่พนักเช่ามาชาทาร์เร่ละมูดีเรทเทตาเรเชนดาวตะลงเนี่ยเกาโยโดจิริวตาจุยารังลาพิยารองับโยไข่เนี่ยเจ้าเจงอยู่ทับีละมูดีเรเนี่ยเกาโยโดงอปูบีเวมามาเฮาบาจี ที่เรามาตรียาบีเราเอเทมาเทตาเอทเอากูยูบีรอบเชจิไลเดมันเอาไปงาตรียาเรงวยเริงอาเรมชีรอวาจีเจ้าเสด็จแครีเนสารสังตาตรียาเรสาวพัจิไลโดเจตนาเนกุญีบีเมสุยนองวยเริงอายาเมเจตนามาปาเวลเมสุยนองเจ้าแครีเบยาเมเจ้าเนนกาทะลุยทารากูตรียาบีรอเรอนามาชินีเดไม่มาการอเจ้าแครีกูจะกูดกาเอเทเทอยู่ลารากูมีเนตัวไม่ไลโดรังละมูดีเนกายูดงบี ที่เจ้าแคริยาพาลูกพูยูลาเปียร์ราดงอุสามิงะมาแข่งจิมิขันดาพเชนีเดียนามิโอเน่ไม่มากูจะเชื่อใจเด้เก้ซาซัวเชมเปียร์เน่ยังทายเอเซมปีเมสุราพาริเล่อะไรล่ะตัวจังกว่าอุสามิงะเปียวเปียวสุสุเน่เอเนโกวันตัวลียาไม่มาเพื่อตัวขมยาน้ำเลยเดอโมยาเน่เนียมาจังเกลีโดเร่นาวตันิกาเดริโกยาวโดกาเซย์จอซอกุคอมิเดปุกเลมิโอเน่เดมาเจ้านันกาอยู่อาสุราชิดละ จอจอก็อดจังเส้นสาบีรามาเปลี่ยนเปลี่ยวรังอะคุณล้อเสียเสียงชินีเรียวายเรามาเราไม่เบาเสียเหตุทำไมแม่ก็มาชีเดียมาได้เอาดูคุณเรามาเอรินเนี่ยไม่ด้วยมีเดปนุตุยาเลยเปลี่ยวเบาลองแค่เรนเนี่ยเบาตียาจะเล่าตรงอ่ะเสียเปลี่ยวเรนเนี่ยไม่มีเนี่ยยูฮาจิตัวจงอยู่จีบมาชีเกบุเรลีมาได้เอาเนี่ยยาสวยเนาะมุมยูซาจีเป็นยาเสียเหตุน้องเลยเนาะปารียาจะช่วยคุยบีช่วยเดียวพี่ยานิจาราลุตุยาราเบ เจ้าสาวมาก็สิ่งที่อยากพิจารณาสาเพื่อเชิงอุเลวัตนาปารีตุพิจารณาเดียวแต่ช่วยเจ้าอย่างไรก็ตีเดียวพิจารณาเสวนจ้าเสียไปกว่าสับปีรับเยาว์เบาเจ้านันกาอยากจะยาไม่เลยเจ้าเนี่ยได้เรื่องมาชี้เกี่ยวเอเจเล่ต้องมีอะไรลูกเยาว์แต่ใจเลยน่าดอพยายามตัวทะเลจะนี่ดอจะเอาเรื่องวันเยาว์การีพิจารณาเดียวมาจันตีตัวจ้าลูกชอบจะตัวอะไรลูกตียาระเอริว่ากังซาสิงห์ช่วยงูพิจารณาเดียวเจ้าวารอชอบจะตัวพี่เอาไป เอรินี่อุตส่าห์เปลี่ยนสีชาวพิบูตัวให้ตุลีตัวจาระมีอะไรลีเส้นวันซาสิอาบาลาทำไมแม่การเข้าในตุลีเราเนเน่ป้าป้าไม่ยาจาระล้อบาจีเรตุลีเราอุตส่าห์เปลี่ยนสีมีอะไรเปลี่ยนอัตตังตีจาระเรียสิอาเย่ปลุกเจ้าตีจาระเลยแต่เสียดเอรีอุตส่าห์เจ้าเนี่ยเลยสามปีว่าตัจาระเจ้าตีจาระลูกเบี้ยจาระเวไอ้มาชีเรอุตส่าห์เจ้าเนี่ยลูกยังเพิ่งเส้นปีวันนี้ในจาระเลยจะขาดเลยเอรีบ้าก็เด็กเขาพูดตัวให้ตุลีงาชาวพูดตัวให้ตุลีส่วน
Kasi yi chozo pyo pya ra go, usa meng go rai se wen za re dwa, se bian le pwa yin ne na thang ni ra. Nga le jaro jabu ba re, usa zang ma ne nya pi ro, ta tamiri ba re thong a ge re lu re shi jada lo, usa zang a pisi usa pi lo, chan na dwa re dhuri le shi jara be li. Ho te si a yi, mo jo ne ba dwi ma ro, tai sang ni a gu ni pi lo, chan ta re dhuri shi jari. Di bo gli ne ba ma le shi ge bu ba re, tai sang ni nao shi a pi lo, ma lo nai ne le ji o, mao da lo su re lu diao ga, အဲ့ဒီနေရာမှာရှိနေတဲ့ပရလောကသားတွေနဲ့အပေယူလို့အလုံးလုံးခဲ့တဲ့အတွက်ဇီဝချမ်းသာသွားတာမျိုးရှိခဲ့ပူတာပဲလေဒီစကားကြားတဲ့အခါမှာသပွဲရှိမှထိုင်နေတဲ့ကျော်စောကသဘောကျစွာတစ်ချက်ပြောလိုက်တယ်အပေယူဆိုတာနေရာတိုင်းမှာရှိရတဲ့ထင်နေသောဆရာ
ရှိရပေါကွာတောင်ရင်ရင်ကြည်ကြည်ပြောရမယ်ဆိုရင်တော့နားလည်မှုပေါ့တအုန်းနဲ့တအုန်းနားလည်မှုရှိရဲဆိုရင်ဘာမဆိုအဆင်ပြေနိုင်တာပဲဗုဒ္ဓယူဝါရနဲ့ပြောရမယ်ဆိုရင်လူတွေနဲ့မကဘူးပရာလောကသားတွေနဲ့လည်းအဆင်ပြေနိုင်ပါလေဆရာပြောတာမှန်ပါလေတထက်ရှဲကြလာပြီပြောတန်ကြတယ်မနေ့ကဆရာစီကိုကြောင်းနဲ့ငကားယူလာလူတွေရောက်လာကြတယ်ဆိုလာပဲနော်ဥစ္စာမင်းကကောင်းကြီးပြိုင်နေတောင်းလဆဆေး
ทีสกาจารีขามาเจ้าสมาเนลงผิวตัวลีรอเร่ถูกต้องเฉลี่ยเจ้าจะมีรอเร่อารมณ์เนี่ยตั้งใจเนี่ยเกี่ยวกับเรื่องตัวเปลี่ยนเร่เอริทำยังไงงะทำยังจังพ่อมาสักแค่ไหนตัวมาตั้งแต่ดูสิเร่ลุยยาเลยตัวเราเก่าเนี่ยเราตั้งใจเร่ตัวเราพามุตัวไว้ไม่สุ่ยพามุ่ยไม่ก็เพี้ยจอบีเปลี่ยนที่ตัวเราไม่ตัวเปล่าเนี่ยจ้าถ้าจะเอาคู่ดีสิเนี่ยทำยังไงงะเจ้าเราทำยังไงไม่สุ่ยแต่บางพ่อเพี้ยลานายนับบ่ทำไมเพี้ยเ
နေမောင်တို့ကျောင်းနန္ဒကားရွာကိုရောက်ကြသည်မှာရှဲတော်ကြခဲ့ပြီဖြစ်ပြီးတယ်။တစားမုံလာပြည့်ရက်ကရောက်ခဲ့ကြသည်မှာအခုတစားမုံလာကွယ်ရက်ကိုတော့ရောက်ခဲ့ပြီ။အဲ့ဒီရက်တွေအတွင်းမှာလေပေါ်မှာပါလာတဲ့ကုန်ပစ္စည်းတွေလည်းရှမ်းကုန်တလောက်ရှိပြီ။လိုအပ်တဲ့ငပင်းငချောင်းနဲ့စားကူလည်းအောက်ရက်မှာရှိရတဲ့ငါရွာတွေကလိုတလောက်လာရောက်ပို့ပေးမယ်လို့လာရောက်အကြောင်းကြားထားရတဲ့အတွက်တနင်္လ
ကျောင်းမှာတော့ဘာမှမရှိတဲ့ညနေဖြူပေါ်မှာတယောက်ဆိုင်အတွင်းနေမိပြီဖြစ်ပြီးတယ်။သို့တော့ပုံမှန်လည်းပြောဆိုခြင်းမျိုးတော့မရှိခဲ့သေးပါသေး။ပြန်ရက်နီလာလေးလေးနေမတိထိုင်မတာဖြစ်လာလေးလေးဖြစ်နေပြီတော့တယ်။တနေ့တော့လေဦးပေါ်မှာနေမောင်တယောက်ထဲထွက်ထိုင်နေစဉ်စောတိနဲ့အမေရောင်တို့နှစ်ယောက်ပါရှောင်းလာကြလေတယ်။မင်းကြီးရာမျောစီးကဲကင်ထားတယ်လို့ညောင်မီးကဲကင်ထားတယ်လို့မျိုးလှုပ်ချမလ
Sauti ye sakaja ni maunga me lai da. Balo salam yu li. Maushane meka me nyaru acha salam yi gwa. Maushane meka ne me nyaru acha jai jaro. Takare piam lo dobe ne api khoda lai da li. Majao la. Tiniyariya ushen ji salam sekeere atikiya ni ya. Adika ni ya vi. Me malo majao miyo ne. Talo sakam yu piyongwa ne no. Doja yi sa jui khaniya wa li o me. Ni maung ye sakaja sauti ma sabu dwa li lo re. ง่าตัวรู้สกับพี่รับพี่รำเข้าเปล่ากว่าแม่น่าพี่รำไปเอาซะสอดที่เอ็มยาวจีบีเจเนียก็ทบจ้าสวาเชลัยดีพี่รำงั้นไม่ยอมงั้นนิมังก็ไม่รีดีเมื่อจะรู้ว่าญาณิพิวเนี่ยตัวจ้ารู้พี่จ้าตีละนิมังก็กังขาบยาเลยดังเมื่อญาณิพิวเสี่ยงเวซานี่งั้นรู้ตีไปตัวเลี้ยมิวเสี่ยงเวซานี่มึงยาเลยปะเจ้าคู่ที่พ่นพี่ตีอะไรกว่านิมังเดียวพามาพี่ไม่พี่ว่าจีเมื่อใส่เทม่า ตัวไต่สร้างในโลกเทโลมันเว้นไม่เพี้ยนอย่างละเทโลเล่มาบอกว่าแต่แกจะจ่ายตัวเรียจ่ายมาแต่ชาด้าสิริพามาไม่ใช่เบาจะพี่คือที่ป้าจะมาเปลี่ยนที่อะไรมาจ้างแกงกงในยามวิสระเนี่ยงานรัวเปลี่ยนจ่ารอมาเลยนั่นคือที่นี่เปลี่ยนผู้สระมาตีจ่าวเปลี่ยนเปลี่ยนมาเราเปลี่ยนแกนอเปลี่ยนมาว่ากว่าไม่ไอ้ลูกตาเฉยเฉยในเมื่อส่วนเองเฉยด้วยเจ้ายี่สาชาจุ้ยแข็งละงานมูเพนเนี่ยไม่เพี้ยนเลยไหมเนาะไอ้ลูกสระเลยจุ้ยอ
ซอทีเนี่ยงไม่เอาหนูกะเชื่อเสียเพียบเจ้าจ่าตัวเลยนิมังขมยาไม่ยังไหนมาเปลี่ยวไหนไม่เนี่ยแล้วมูดอเรียเสียไปกูงี้จีนี่เลยดอเรียันในบ้านกูยาวดอยันในผิวเนี่ยยาเต็นจุดหนึ่งยาวกะแต่ร้านที่กูเส้นอะไรด้วยนิมังก็เอาปากกูตัดตัวไปอาจจะไม่รีดยันในผิวเราไปตัดจำเลยแม่เลยจะไปกูตัดมือบ้างกูเลยแค่บาลานิมังก็ขนาดเส้นสั้นในผิวมากางยิบยาไรด้าเลยทว่าดอเรียว่ามาลูเลียกไรบาลานจ่าเลย นี่มองยานี่ผิวยานเต็นจูเน่นั่งมาลีแคบีเร่ไปตะลุโรบินแคบีเร่เลยว่ามาตะลุเลียบีพันเนอเอาทารีดาวนั่งลงเลยปาลาตีดาวงับยอพันเนอเอาทารีด้วยดาวเนี่ยมาปารีปัวลาเลสุราโรมันยิ่งจ้าวาจีเฉยงะยานี่จะเอาเชมิชินีตีต่อเลยเลี้ยงงะตีปีโรมันชีโรวาจีสาวยาตีเวนซาเชตีด้วยนี่ซ้อซ้อเวนตัวบีมองไม่เหนื่อยเลยแล้วมูเบเนอเอาหนีเดชางเดมาโรปูปีโรมองหนีดา เลยว่ามานิมังเนี่ยยานี่ผิวรู้กันเชื่อเส้นเอาเส้นเลี้ยวไปมาทันบียาเต็นจูกันน่าพะมาทันนี่เลยเนี่ยเพียงอยู่ยาวดอเชื่อใจเพื่อเดือดใจเอาเชื่อแบบแกงเอาอุดีบีข้าสังกูข้าสังสังกูจ้าร้อง
Sang ya di pia de dwa, nye te ma lai li mishi bi, ee ee se se bin dwa zaya li do re. Ae lo tai lai lai yene, ni ma ye se te ma ro, nya ne piu ne miya ten zuru ni ma ne yao do ma, la bi la kwe yao dai, li de se ne me li zung u dwa yao zare zang u, se wen sa mi li do re. Today, a ghost story wa Taniani Tonglen Densa Bege Raro, Sahitu Dorisaga Yita Tare, Tilaya Moyong Suri, Sewen Zawi Abai Dongo, Tonglen Densa Bege Rawang. Naraka Rima Suili, Purita Rita Sime Abai Ligu, Sala Tonglen Densa Bima Pyade Dwa, Samyo Jishu Abi Chicken Zawa Onglu Pyo Zaini, Dini Sisiani Nusa Biasi, Chicken Bilo Jizuwa, Dianli Sondri Tameno.